ဒီကနေ့တင်ဆက်ပေးလို့တဲ့ဆောင်းပါးကဏ္ဍမှာကလောင်မောင်မောင်ရေးသားတဲ့လူချမ်းတွေညာကြီးတော့ရမှာပေါ့ဆိုတဲ့ဆောင်းပါးလေးကိုတင်ဆက်ပေးလို့ပါတယ်85ရာခိုင်နှုန်းမကျော်ရင်ပြင်လို့မရမှန်း NLD ကတိတိကြီးနဲ့ကိုစွဲခေါ်နေတာမပားနဲ့တော့ခံပြီးတော့အမေရိကန်ကလာတဲ့ကိုစလေကအိမ်ပြူတော်မှာမြန်မာနိုင်ငံမှာဆိုရင်အစိုးရနှစ်ရက်ဖြစ်နေတယ်ပြောလိုက်လို့ဆက်ဆက်ခါနာရတာနဲ့စိတ်ကောက်ရတာနဲ့မခေါ်မပြောနိုင်ဖြစ်ရတာနဲ့ကအများသိတဲ့ကလေးစိုးလေးပေါ့ဒါကိုသဘောပေါက်သွားတဲ့ NLD ကစစ်တပ်ဘက်က25ရာခိုင်နှုန်းဟာနဂရရလက်ပဲထွက်လာမှာကိုသိလို့တမင်ကိုအချိန်ယူခဲ့တာပါခြေဦးကိုပြင်စရာမလိုပဲတမရအထက်မှာနေပြသွားကလေးကခြေဦးပြင်ချင်းဆိုတာ NLD အတွက်မထူးဆန်းတဲ့အရာဖြစ်သွားပါပြီဒါပေမဲ့လွတ်တော်တွင်ကအခြေအနေတွေကိုပြည်သူတွေနားလည်လောက်ခြေဦးပြင်ဆင်ရေးနဲ့ဆွဲဆောင်ထားလိုက်တယ်ထုံးစံအတိုင်းကန့်ကွက်သူတွေဟာဘယ်ကလဲဘသူလဲဆိုတာဖုံးမရဖိမရမြင်လာရပါတော့တယ် ICJ ကရခိုင်ကိစ္စမှာအစိုးရကစစ်တပ်ရဲ့ပြစ်မှုတွေကိုရေးမယူလို့ဆိုပြီးတရားစွဲတော့အစိုးရအနေနဲ့စစ်တပ်အပေါ်ဩဇာမရှိသေးဘူးဆိုတာကိုတတ်သိပြဖို့လိုလာပါတယ်ဒီနေ့ထုံးစံအတိုင်းမှာပဲ25ရာခိုင်နှုန်းကအနှုတ်လက္ခဏာပြလာမဆန်းပါဘူးဒီအဖြစ်ကမလွဲမသွေဖြစ်မှာပါဘယ်ချိန်ထပြောပြောတင်ချာနီးရနိုင်ကြေမရှိတဲ့စည်ရင်းမှာရင်မခုန်ခဲ့ပါဘူးဒါပေမဲ့ပြက်ကွက်စည်ရင်းမှာကကြံ့ဖွတ်တွေတိတ်လှတဲ့ဇလန်းမှာအစိုးရရဲ့အနေထားဟာစစ်တပ်နဲ့ကြံ့ဖွတ်ကိုရင်ဆိုင်နေရသေးဆိုတာပါပါလီတင်ဆက်ပြသသွားတာပါ NLD ရဲ့ဥတီချက်ကမတော်တဆအနိုင်ရခဲ့ရင်ပြင်မယ်အနိုင်ရဖို့ကလည်းမဖြစ်နိုင်တော့ဘာလို့ပြမလဲဘသူတွေညစ်ထားလဲဇသိန်းငန်းမှာတော့လူမိုက်ကြီးကိုဘွားကနေဖော်ထုတ်ပြတာလိုက်ပါပြီ ဒေါန်ဆန်းစုကြည်ကတိတ်တော်တဲ့ဒါရိုက်တာကြီးပါ ဘလောက်ထိတော်တယ်လဲဆိုရင်လူချမ်းတွေကသူတို့ဟာဇက်ဖို့ဖြစ်နေမှန်းတိကိုမတိလိုက်ပဲမျောပါသွားတဲ့အထိပါပဲ2020အတွက်လက်ညှိုးထိုးပြစရာရသွားပါပြီ အဲ့ဒီမှာလေသူတို့ပေါ့ခြေဥပြင်ဆင်ရေးကိုကန့်ကွက်ပြီးပြည်သူလူထုကိုစန့်ကျင်နေတာဆိုရင်ပြီးသွားပြီလူချမ်းတွေညာကြီးတော့ရမှာပေါ့ကြည့်ရှုသူအပေါင်းကို2 ways ကျေးဇူးတင်ရှိပါတယ်။နောင်လဲကောင်းနှိုးရရာလေးတွေကိုဆက်လက်ပြီးတော့တင်ဆက်ပေးသွားပါဦးမယ်။